အားလုံးဒေါ်လာမိပါပြည်သူများအားလုံးမြန်မာနိုင်ငံတစ်ဝက်မှာရှိကြတဲ့ကမ္ဘာတစ်ဝက်မှာရှိကြတဲ့နော်ဒေါ်လာရဲ့မိပါပြည်သူညီကောင်မောင်နှမများအားလုံးအင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်တာလို့ပါတယ်ဒီကနေ့ကျွန်တော်တို့ချင်းချင်းတောင်တွေပြုလုပ်တဲ့ဒီသတင်းစာရှင်းလင်းပွဲတရားထုတ်လွှင့်မှုအစီအစဉ်အတွက်ကျွန်တော်တို့ဒီ PowerPoint presentation လေးပြင်ထားတာရှိပါတယ်ခင်ဗျဒီ PowerPoint presentation ကလည်းတစ်စိမ့်ပဲကျွန်တော်တို့ဒီသတင်းစာရှင်းလင်းပွဲအတွက်ကျွန်တော်ပြင်ဆင်ထားတဲ့ record ဒီကြားရအကုန်လုံးကိုထုတ်ပေါ်ပြောင်းတာပတ်သက်မှဖြစ်ပါတယ်ဆိုတော့ဒီသတင်းစာရှင်းလင်းပွဲရဲ့အစီအစဉ်တစ်စိမ့်ပဲကျွန်တော်တို့ဒီချင်းပြည်နယ်မှာတိုးတက်ဖြစ်ပေါ်လာတဲ့ဒီအာဏာရှင်အနှစ်ပြတ်မှုတိုက်ပွဲကြီးချင်းပြည်နယ်မှာလက်ရှိဖြစ်ပျက်နေတဲ့ဒီနိုင်ငံရဲ့အခြေအနေတွေအကုန်လုံးကိုဟိုတစ်စိမ့်တစ်စိမ့်ပေါ့နော်ကျွန်တော်တို့ဒီဟိုရှင်းလင်းချပြတော့ပါမယ်ကျေးဇူးပြုရဟုတ်ကဲ့ပထမ slide ကနေတစ်စိမ့်ကျွန်တော်တို့တင်ဆက်တော့မယ်ခင်ဗျာโอเคကိုစုံနေနေတော့ကျွန်တော်တို့ဒီချင်းချင်းတောင်စတင်ဖြစ်ပေါ်လာပုံပေါ့နော်အဲ့ဒါနဲ့ပြန်စချင်ပါတယ်အချင်းချင်းတောင်ကိုကျွန်တော်တို့ဒီဒီဇင်ဘာ30 2023မှာစတင်ဖွဲ့စည်းခဲ့ပါတယ်စတင်ဖွဲ့စည်းစဉ်ကတော့ကျွန်တော်တို့ဒီ ZFU ZFU PDF Solan CNO CNDF နဲ့ CNC Mintat CDF Mintat ပေါ့လေဒီကောပြောမှဆိုရင်ဒီ flag အဖွဲ့ရဲ့ဒီတင်တွန်းဆန်ကဆိုမီပေါ့နော်ဆက်တဲ့ဖြူဖွဲ့ရဲမင့်တက်ရဲဆိုပြီးမှစတင်ကြပါတယ်အဲကျွန်တော်တို့ဟိုဒီ2023ဒီဇင်ဘာ30မှာဒီဖွဲ့စည်းကြေညာဖြစ်တယ်ဆိုပေမဲ့လည်းဒီ2021ခရဲကကျွန်တော်တို့ဟိုဘယ်လိုပြောမလဲညီတော်မဟာမိတ်ပုံစံကျွန်တော်လုပ်ထားတာရှိပါတယ်အဲဒီမှာတော့ဒီဆက်တဲ့ဖြူရဲ CNO ရဲအဲမင်းတက်ရဲ့ complaint ရဲ့လေးဖွဲ့ပေါ့နော်2021ခရဲကကျွန်တော်တို့မဟာမိတ်သဘောတူညီချက်ရှိခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီညီအောင်ရေလို့ချင်းညီအောင်ရေလို့ဟိုတိတက်ပေါ်ထွက်လာတဲ့အကြောင်းရင်းတွေမှာတော့ကျွန်တော်တို့ဒီ၃နှစ်တာကာလမှာအောင်မြင်မှုအသီးသီးဆက်တဲ့ဖြူလျောက်ပေါ့နော် CNDF နဲ့ CNDF လျောက်မင်းတက်လျောက်စကန်သိန်းတိုက်ပွဲဒီဟိုစစ်ကောင်စီလက်နက်ရရှိမှုတွေစသဖြင့်တိုက်ပွဲကိုစီရှိပြီးအောင်မြင်မှုတွေရပြီမဲ့လဲကျွန်တော်တို့ဒီဖြစ်ပေါ်လာတဲ့နိုင်ငံကြီးတိုးတက်အာဏာရှင်မြစ်ပြုတ်ပြတ်ရေးတိုးတက်မှုအခြေအနေရကျွန်တော်တို့ရဲ့ဒီတကယ်ကိုမြို့သိမ်းတိုက်ပွဲတွေအထိသွားဖို့တိုက်ချင်းတပ်ဖွဲ့တွေကိုဖြုတ်ချနိုင်ဖို့အစင်းမှာကြတော့ကျွန်တော်တို့ရဲ့ဟိုကျွန်တော်တို့အတွေ့အကြုံရရောတိုက်ရိုက်ခိုက်ရရကောအင်အားအရောင်လိုအပ်တဲ့အတွက်ကြောင့်ကျွန်တော်တို့တော်နိုင်တစ်စိမ့်မြင့်ဖို့လိုအပ်လာတယ်အဲ့ဒီအတွက်ကျွန်တော်တို့စတင်ဒီထက်ပိုပြီးမှပုံနီးကတ်တဲ့ပိုပြီးလက်တွေ့ကြတဲ့ပိုပြီးဟိုပြင်းထန်တဲ့ဒေါ်လာကြီးလုံးနိုင်ဖို့အတွက်ကျွန်တော်အစဉ်အဆက်ချိတ်ဆက်လာတာရှိတယ်။ပြီးတော့လည်းတခါတည်းဒီကျွန်တော်တို့၃နှစ်တာကာလမှာကျွန်တော်ချင်းနိုင်ငံကြီးမှာကျွန်တော်တို့ဟိုစိတ်ပြက်အားရော့စရာလည်းရှိတယ်။ကျွန်တော်တို့ဟိုအသက်ပေးထားတဲ့လူတွေတိုးတဲ့တောင်ထဲမှာတိုက်ပွဲပေါ်နေတဲ့လူတွေဟိုကျွန်တော်မှဆုံးရှုံးစရာအသက်ပဲရှိရတဲ့အခြေအနေမျိုးမှာဒီဒေါ်လာကြီးကိုအားမရတာမျိုးဥပမာတခြားဒေါ်လာကြီးကိုကြည့်လိုက်မယ်ဆိုရင်လည်းတချိန်တို့မြင့်တက်လာတာတွေ့ရတယ်။ဟိုမှာတနင်္ဂနွေလောက်တက်တယ်ဆို10နှစ်ခွန်ဆိုရင်တောက်လျှောက်တိုးတက်သွားတာတွေ့ရတယ်။ကျွန်တော်တို့မှာကဟိုဘယ်လိုပြောမလဲအဲဝေးလဲလဲဖြစ်နေသလားဒါမှမဟုတ်လည်းမြောက်သိကိုင်းတွေ့တော်နိုင်ရင်ဆန်ဆန်ဖြစ်လာတဲ့ဒီဟာလေးနဲ့ပဲဒီစခန်းသိမ်းတက်ပွဲလောက်နေပဲကျွန်တော်တို့ဂျင်းနာအာရတင်တာမဟုတ်ပဲနဲ့ရှေ့ဆက်တိုးဖို့ကျွန်တော်တို့စစ်ကူးလာတယ်။အဲ့လိုစစ်ကူးခြင်းနဲ့မှကျွန်တော်တို့ဒီရှေ့ဆက်ပြီးမှာပေါ့နော်ဟိုတိုက်ပွဲတွေစတင်အစစ်မြင့်တဲ့ပွဲတွေအစစ်မြင့်တဲ့တိုက်ပွဲတွေစတင်လာဖို့အတွက်ကျွန်တော်တို့ညီနောင်တွေစတင်ဖွဲ့စည်းလာလည်းဖြစ်တယ်။အပြုတ်လည်းဒီချင်းနိုင်ငံရဲ့ခင်ချင်းမှာအချင်းလက်ကောင်စီရဲ့လို့ပေါ်လာပြီးမှဒီ agenda တွေကို push လုပ်လာတယ်။ဟိုဒီကဲဟိုတွေးဆုံဆွေးနွေးညီနိုင်မှုတွေကောင်းအောင်မလုပ်သေးဘဲနဲ့ဒီ constitution နဲ့အတူပြုလိုက်တယ်အစိုးရတွေချက်ချင်းဖွဲ့လိုက်တယ်။ဟိုကျွန်တော်တို့အနေနဲ့ဟိုတွေးအကြီးကြီးလေးလေးတွေးဆုံဆွေးနွေးတင်သေးတယ်လို့ထင်တဲ့အခြေအနေမျိုးမှာထပ်မံတွေ့ဆုံဆွေးနွေးခြင်းမရှိတော့ဘဲနဲ့ဥပမာကချင်ဖြစ်ဖြစ်ဂရနီဖြစ်ဖြစ်ဟိုရှမ်းမြောက်ဖြစ်ဖြစ်အောင်မြင်မှုဘလောက်ရနေပါစေအစိုးရရဲ့လိုရုပ်တဲ့ထောင်လိုက်တာမျိုးမဟုတ်ဘဲနဲ့ဖွက်လိုက်တာမျိုးမဟုတ်ဘဲနဲ့ဟိုအချင်းချင်းတော်လိုင်းရဲ့ဖွဲ့ချင်းချင်းကြားဆွေးနွေးကြည်လည်မှုတွေမရှိသေးဘဲနဲ့ပေါ့နော်ဒီလိုမျိုးဟိုဘယ်လိုပြောမလဲ force ပေါ့နော် push လုပ်ခဲ့တဲ့အခြေအနေမျိုးမှာတော်တော့ကောင်းအခြေအနေကြောင့်ကျွန်တော်တို့ဒီတော်လိုင်းရဲ့ကိုဦးတည်တဲ့ညီကိုကြီးတကယ်ချင်းညီကိုကြီးသူ point နဲ့မှာချင်းချင်းတောင်ဆိုမှာစတင်ဖြစ်လာတယ်အဲ flam ပါတယ် mint တ်ပါတယ် titanium twin sun set up view ပါတယ်နောက်ပိုင်းအခုဆိုရင်ကျွန်တော်မရာပါတယ် complete ပါတယ်မတူပီတက်မှာတက်ပေါ့เนาะစတဲ့ဖြစ်မှာကျွန်တော်တို့
ပူပေါင်းပါဝင်လာပြီးမှမြို့သိမ်းတိုက်ပွဲတွေစတင်ဖြစ်လာကြတယ်ပေါ့နော်နောက်စစ်မြေတိုက်ပွဲစတင်ထူထောင်လာတယ်ပေါ့ပြီးတော့ဆက်ကြည့်မယ်ဆိုရင်ကျွန်တော်တို့မှာဒီ6ဖွဲ့ပေါ့အညီအောင်6ဖွဲ့နေနဲ့ကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေရှိတယ်ရည်မှန်းချက်တွေရှိတယ်ကျွန်တော်တို့တော့အလုတ်ကင်နေတဲ့ဟိုဒီနိုင်ငံရေးစုဖွဲ့မှုတွေပေါ့နော်အဲ့ဒီမှာကျွန်တော်တို့ရဲ့ညီနောင်6ဖွဲ့ရဲ့ဟိုရည်ရွယ်ချက်တွေမှာဆိုရင်ဒါကျွန်တော်တို့ရဲ့ဒီဟိုဟိုဘယ်လိုပြောမလဲ charter ပဲပြောဒီဟိုပုံသဘောတူညီချက်နိုင်ငံရေးစုဖွဲ့မှုအရာဒီညီနောင်တွေရဲ့ဒီ TOR ဒီမှာကျွန်တော်တို့ကရည်တာတွေရှိပါတယ်ဒါတွေလည်းတစ်စိတ်တစ်ပိုင်းဖြစ်ကျွန်တော်တို့ဒီစည်ရည်တက်တက်တွားနေတာမျိုးမဟုတ်ဘဲနဲ့ဘယ်လိုမျိုးအနာဂတ်ရှိတယ်ပေါ့ဘယ်လိုမျိုးဒီရွေးချက်တွေရှိတယ်ဆိုရင်ဒီမတွေ့ရတိုင်းပဲချင်းတစ်မျိုးသားလုံးညီညွတ်ရေးကိုကျွန်တော်ဥစိုက်သွားမယ်Federal Democracy ကိုအခြေခံတဲ့ချင်းပြည်တည်ဆောင်ရေးကိုကျွန်တော်တို့သွားမယ်ပါဝင်သည့်ပါမထိုက်သူများအားလုံးတန်းတူညီမျှစွာပါဝင်နိုင်ပြီးဒီတရားမျှတခြင်းကိုလက်ဆွဲကင်တဲ့ချင်းပြည်လုံးဆိုင်ရာအစိုးရတရားပေါ်ပေါ်လာရေးကိုကျွန်တော်တို့ဥတည်တယ်ပြချင်းတဲ့ချင်းပြည်လူထုကိုစားပြုကာကွယ်ပေးနိုင်တဲ့အရေးသူပြည်ဝတဲ့တပ်မတော်တရက်ဒီက standard army တစ်ခုပေါ့နော် professional army တစ်ခုပေါ်ပေါ်လာရေးချင်းပြည်နယ်ပြည်တော်စုစုပဲမှုမှာစစ်အာဏာရှင်စနစ်ပြုတ်ကျခြင်းအတွက်ပေါ့နော်ကျွန်တော်တို့လိုစစ်တဲ့ဟိုအတူလက်တွဲဒီစစ်အာဏာရှင်စနစ်ပပျောက်တဲ့အတူလက်တွဲတိုက်ဖြတ်ရေးပေါ့နော်စသဖြင့်ကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေနဲ့ဟိုပုံသဘောတူညီချက်အားလုံးအတူပြုဝိုင်းဝန်းအတူပြုသဘောတူထားတဲ့ရည်ရွယ်ချက်တွေနဲ့ပေါ့နော်အဲလက်ရှိတော်နိုင်ရှေ့ဆက်နေကြပါတယ်ဟုတ်ကဲ့ next slide လို့ပြပေးလို့ရမလားဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ရဲ့ဒီညီနောင်စစ်စီရေးဆိုတာကဒီညီနောင်စစ်စီရေးစတော့ကျင်းတွေးမြို့မှာစပါတယ်ကျင်းတွေးမြို့တင်းတိုက်ပွဲမှာကျွန်တော်တို့ April March April May မှာပေါ့နော်အဲ့လိုတင်းနိုင်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ညီနောင်နေရလို့မဟုတ်သိခင်တော်မှဒီ2023မှာတော့ကျွန်တော်တို့ထဲပွေစခန်းတော့ကလည်းကျွန်တော်တို့ Mint တက်ရေဒီမတူပီရေတခြားပေါ့နော် CNO Flame အဖွဲ့တွေရေထဲပွေစခန်းတင်းနိုင်ခဲ့တယ်ဒီမြစ်တမ်းမြစ်ဆေပေါ်စခန်းဆိုရင်လည်းကျွန်တော်တို့ဆက်ဆက် LMS ကညီကိုရီ Mint တက်ပြီးတော့တခြားတွေနဲ့လည်းကျွန်တော်တို့ပူပေါင်းမှာတင်းနိုင်ခဲ့တယ်CNO နည်းနည်းဆိုလည်းတို့ဘာစခန်းတင်းနေဒီ C ဒီ PDF ဆိုလည်းအနေနဲ့ဆိုလည်းကနေဒီတောင်ကစခန်းတွေတင်းနေ CDF Mintat ဆိုလည်းဒီ CDF Complex ဆိုလည်းသူအထိုင်လျောက်တိုက်ပွဲတွေဆင်နွှဲတယ်ဟို CDF Madupi ဆိုလည်းသူတို့အစီအစဉ်နဲ့သူဒီ Madupi အခြေချပြူဟာမှုကိုပါဒီဘယ်လိုပြောမလဲချုံခိုး ambush လုပ်ပြီးမှပြူဟာမှုပါရအောင်ဟိုလိုပေါ့နော်တိုက်ခိုက်နိုင်တဲ့ကိုစီအောင်ပွဲတရှိတော်များလည်းညီနောင်ဆိုတဲ့နာမည်နဲ့ကျွန်တော်တို့ပထမဆုံးမျိုးတိတ်တိုက်ပွဲတော့ဂျင်တွေးမျိုးကိုစတင်တင်ပိုင်နိုင်ခဲ့တယ်ဟိုမြန်မာတနေငံလုံးမှာဆိုရင်တော့ဟိုလေကြောင်းတိုက်ခိုက်ခံမှုအများဆုံးဒီအေရနောက်ချမ်းမှာဆိုရင်တော့တကယ်ဟိုအပြင်းထန်ဆုံးဟိုအခက်ခဲဆုံးအကြာရှည်ဆုံးမျိုးတိတ်တိုက်ပွဲတစ်ခုလည်းဖြစ်တယ်ဟိုကြာဆုံးရေးပေါ့ဥမာ complex CDF တစ်ခုတည်းကိုကျွန်တော်73ဦးကြာဆုံးတယ်ဒီ CDF Mintat ကရောဟို9ဦး6ဦးပေါ့နော်ဆိုတော့ကြာဆုံးတဲ့ဟိုအကြာဆုံးများစွာနဲ့ရင်းနှီးမှုကြီးကြီးမားမားနဲ့တိုက်ပွဲဝင်ခဲ့တဲ့မျိုးတိတ်တိုက်ပွဲမှာတော့ညီနောင်တွေအစစ်စင်ရေးဖြစ်ဂျင်တွေးမျိုးတိတ်တိုက်ပွဲရှိပါတယ်အဲဒီကနေစလာပါတယ်2024ခုနှစ်ဒီ April ကမှကျွန်တော်တို့တိုက်ပွဲဝင်လာခဲ့ပါတယ်တင်ယူနိုင်ခဲ့တာပါပြီးတော့နောက် slide ကိုသွားမယ်ဆိုရင်ဟိုဒီဂျင်တွေးစခန်းမှာတခြားလူတွေအများဂျင်တွေးမြို့သိမ်းတိုက်ပွဲမှာညီနောင်ဆိုတဲ့နေရာမှာတခြားဟို BNRA လို့ PDF တို့စသဖြင့်အများကြီးဟိုမဟာမိတ်တပ်ဖွဲ့လဲဟို YDF စသဖြင့်လည်းအများကြီးပါပါတယ်ဆိုတော့ဂျင်တွေးမြို့သိမ်းတိုက်ပွဲတို့မဟုတ်ပဲနောက် slide တစ်ခုမှာဆိုရင်လည်းကျွန်တော်တို့တွေ့နေတာကဟိုတီရင်တီရင်စခန်းသိမ်းစခန်းနှစ်ခုပေါ့နော်တည်ယူနိုင်ခဲ့တယ်ဒါလည်းညီနောင်နာမည်နဲ့ညီနောင်ဖြိုးစစ်စင်နဲ့ဟိုစခန်းသိမ်းတိုက်ပွဲတွေဖြစ်ပါတယ်ဆိုတော့ဒါကျွန်တော်တို့ညီနောင်အနေနဲ့စတင်တိုက်ပွဲပေါ်ဆောင်လာတယ်နောက်မတူပြည်မျိုးသိမ်းတိုက်ပွဲအားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့ချင်းပြည်မှာပထမဆုံးဖြစ်တက်ရင်းပထမဆုံးအချင်းဖြစ်တက်ရင်းညီကိုအခြေစိုက်တက်ရင်းညီကိုတင်းယူနိုင်တယ်တက်ရင်းညီအပြင်အခြေကျစစ်ပြူဟာဘောပါတင်းယူနိုင်ခဲ့တယ်ဒီတည်ယူနိုင်ခဲ့တဲ့တိုက်ပွဲမှာလည်းကျွန်တော်တို့မဟာမိတ်အာရခတ်တပ်တော်အပြင်ရောအာမီ YDF စသဖြင့်ပါတယ်ပေါ့နော်ကျွန်တော်တို့အရင်တိုက်ပွဲတွေမှာလည်းပဲ Gen Z Army စသဖြင့်တခြား PDF တွေလည်းအများကြီးပါပါတယ်ကျွန်တော်တို့စစ်ကောင်စီကိုတကယ်တိုက်ခိုက်မဲ့စစ်ကောင်စီကြီးစစ်အာဏာရှင်ပြုတ်ကျအောင်ဒေါ်လန်နဲ့အမျိုးသားအဖွဲ့အစည်းနဲ့မဆိုပူးပေါင်းပြီးမှတိုက်ပွဲဝင်ခဲ့တယ်ဒီမှာကျွန်တော်ချင်းပြည်မှာဆိုပထမဆုံးပြောလို့ရမယ့်ဒီ ZPU 14.5ပေါ့နော် ZPU လေးရင်ပြစ်တနက်တီပြီးတော့ဟောက်ဝိဇာနှစ်လက်ပေါ့နော်စသဖြင့်ကျွန်တော်တို့လက်နေကြီးတွေအများကြီး
ဟိုအရေးတွက်မရေမတွက်နေအောင်အများကြီးတင်းစီနိုင်ခဲ့တယ်ဟိုကျွန်တော်တို့ပူပေါင်းတိုက်ပွဲရလာပေါ့နော်ပြီးတော့လည်းဒီမျိုးတင်းတိုက်ပွဲနဲ့တူပေါ့နော်ကျွန်တော်နိုင်ငံရဲ့အကျဉ်းသားတွေပေါ့နော်ဟိုတောက်လျှောက်ကဲထုတ်နိုင်ခဲ့တယ်ပြန်လဲကျွန်တော်တို့ခံယူချက်ကြောင့်ဒေါ်လန်ကြီးခံယူချက်ကြောင့်တော့ဒေါ်လန်ရဲ့လုပ်တဲ့အတွက်ကြောင့်မတရားဟိုအကျဉ်းချခြင်းဟိုဖိအားပေးအဲ့လိုမျိုးဟိုချုံနှောင်ချင်းခါတဲ့ကျွန်တော်တို့ရဲ့ဒေါ်လန်ညီကိုတွေလည်းပြန်လဲလွတ်မြောက်လာအောင်ကျွန်တော်တို့ဟိုကဲထုတ်ပေးနိုင်ခဲ့တယ်ပြီးတော့ကျွန်တော်တို့ဒီစကန်းသိန်းတိုက်ပွဲကနေအဲထွက်ပြေးသွားတယ်ပေါ့နော်ဒီဖြူဟာနဲ့စွတ်စွတ်ပုံထွက်ပြေးသွားတဲ့လူဆိုရင်အယောက်900 600နေပါရှိတယ်အဲအဲ900 600ဒီစစ်ကောင်စီတပ်သားတွေကဒီရေတပ်ဖွဲ့ဝင်တွေကပြီးတော့သူတို့ရဲ့နော်မိသားစုဝင်တွေနဲ့ပေါ့နော်ဟိုထွက်ပြေးသွားပြီးထွက်ပြေးသွားတဲ့ဒီစစ်တုံးပန်းတွေပေါ့နော်တိုက်ပွဲကနေထွက်ပြေးသွားတဲ့လူတွေကိုကျွန်တော်တို့တောထဲတောင်ထဲမှာနောက်ဆုံးငတ်ပြတ်တီဂျီနေတဲ့အားတွေကိုကျွန်တော်တို့တကယ်တကယ်တိုက်ခိုက်ဆရာတော့မလို့ပဲနဲ့တခါတည်းဘယ်လိုပြောမလဲပြန်လဲအဲဖန်စီတာလည်းဖြစ်တယ်ကေဆေးတဲ့သဘောလည်းဖြစ်တယ်တကယ်ထိမ့်သိမ်းထားနိုင်တယ်ပေါ့နော်အဲ့လိုမျိုးဒီပြူဟာမှုတိုက်ရင်မှုပြူဟာမှုအစ်မပေါ့နော်ဥပမာဆိုရင်တော်တဲ့တောင်ထဲမှာကျွန်တော်တို့ဘယ်အခြေအနေမျိုးမှာသူတို့ကိုပြန်တွေ့ရတယ်လဲပြန်လဲခေါ်ဆောင်လဲတဲ့ဆိုတော့ဒီရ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 တော့အေးအင်းရောက်ပြီဟုတ်အေးတော့လဲဝဲလားโอเคဒါတော့ဥပမာတစ်ခုပဲဖြစ်ပါတယ်ပြီးတော့နောက်ထပ်ခုနလိုမျိုးဒီကဆူဆူဝဝအခြေအနေမှာတွေးခဲ့ရတဲ့စိတ်ကောင်းစီတက်ဖွဲ့ဝင်ဒီကမိသားစုအခြေအနေတွေကကျွန်တော်တို့ကယ်ဆယ်ပေးခဲ့တဲ့ဟိုတာသမီလေးတွေပေါ့နော်လည်းလည်းရှိပါတယ်ဟုတ်ကဲ့ဖူဖူတောင်းဖူဖူတောင်းခပြေရပြန်နေရတဲ့တမီတော်တယ်မှာအော်တော်တယ်မှာအခုဖေဖေမပါလာဘူးပေါ့မပါလာဘူးအော်မေမေရောပါလာလားမပါလာဘူးအော်ဖေဖေလည်းမပါဘူးမေမေလည်းမပါဘူးတမိတယောက်တည်းပေါ့တမိမညီကောင်မောင်မတွေရှိသေးလားမရှိတော့မရှိတော့ဘူးဘယ်ရောက်သွားရလဲဆုံးကုန်ဆုံးကုန်ပြီလားအော်အခုအဲ့ဆိုတမိတယောက်တည်းပဲပေါ့ဘာဘာမသာဘူးအမေနဲ့သူတို့တော့ဘာမှမရှိဘူးသာတော့သတော်ဘာမသာဘူးဒီဦးတွေကလူဆိုးတာလူကောင်းလားလူကောင်းလူကောင်းအေးဘယ်ကိုပြောချင်လို့ဒီဦးကလူဆိုးတာလူကောင်းလားဟုတ်လို့လားတရားလို့လားအေးသာတော့တိုက်ပွဲဖြစ်နေလို့ဟုတ်ဟုတ်ဟုတ်တော့တိုက်ပွဲဖြစ်တော့လူဆိုးတော့နော်ဟုတ်တော့ဘာလို့ကတော့တတော့ဟိုတော်တဲ့ကနေခေါ်တဲ့ချိန်မှာဘယ်လိုခေါ်လာလဲတော့ဘူးကြီးခေါ်လာဘူးတော့ပူပြရတယ်ဟုတ်တော့ဖူတော့ဟုတ်ကဲ့အဲ့ဒါဟိုကျွန်တော်တို့တွေ့ယူခဲ့တယ်ပေါ့နော်အဲစီကောင်စီတာသမီလေးတွေပေါ့ကယ်ဆယ်ပေးခဲ့တာပါပြီးတော့တော်တဲ့တောင်ထဲမှာကြုံတွေ့တဲ့အခြေအနေလည်းကျွန်တော်တို့တွေ့မြင်နိုင်ပါတယ်ကျွန်တော်တို့ကယ်ဆယ်ပေးတဲ့အမျိုးသမီမိခင်တူပါပေါ့နော်ဟိုပြောပြတာပါဒီကောင်လေးဆုံးတယ်လို့ထင်တာပဲခုကတတိယစာနာမယ့်အဟိုယောက်ျားလေးဆုံးတယ်ဟင်းမိသားစုကခလေးတောင်းရမယ့်ယောက်ျားတယောက်ဆိုတော့ကျွန်တော်ဟောပေါ့ဒီကျွန်တော်တို့ဒီချင်းညီတော်တွေနဲ့ဒီနေ့ဓမ္မလို့တွေ့တဲ့အချိန်မှာဘယ်လိုခံစားရလဲဘုရားတော်ဘုရားသူတို့ကတော့ကျွန်တော်တို့စားကြရတယ်ပြီးတယ်ပြီးကျွန်တော်တို့အတက်ကလေးကိမဲ့လိုက်ခဲ့စမှာခေါ်လာကျွန်တော်တို့တောင်းမှတောင်းမှပထမဆုံးသူကကျွန်တော်ခလေးကိုခေါ်ကြတယ်ကလေးကမလို့ပြောင်းမယ်လို့ပြီးတော့ဘီကိုတော့ပြေးကြတယ်လေဟာကလေးတို့ကလေးကိုနည်းနည်းထွတ်ထွတ်ထားပေးပါတဲ့အဲ့ဒါကျွန်တော်မလိုက်နိုင်တော့ဘူးကျွန်တော်ကလေးကိုခေါ်သွားလိုက်တာလို့ပြောတာသူတို့ကဘာလို့မလိုက်နိုင်ရပါလဲလို့ညီလက်သိချင်လို့ရှင်ပြရမယ်ငါတို့ပြေးမယ်လို့ပြောတော့အဲ့ဒါအေးဒီမှာလည်းအဲ့လိုဘူးမကျွန်တော်ထားခဲ့တယ်နေတော့တော့ဒီမှာနေဒီညမှာပဲနေခဲ့ပါတဲ့နေရာမရွှေနဲ့တဲ့ဘယ်တော့ကြွားတော့နေနေတော့တဲ့သမီးထုတ်လဲလာပို့မယ်တဲ့လာခေါ်မယ်ဆိုတော့ပြောသွားတာကြွားတော့ပြောတော့ကြွားတော့စင်လိုက်ထိဆောင်းတဲ့စင်လိုက်ပြကြတော့တကယ်ရှိတာရေးစာနေလို့လေအဲ့ဒါ6ကိုဆင်းသွားတော့သူကမတွေ့ဖြစ်တော့မတွေ့ဖြစ်တာနဲ့6တိုင်းသွားရင်းနဲ့စတားရနဲ့ပြန်တွေ့တဲ့6ထိမှာစတားရနဲ့တွေ့ရရှိကြတော့ကြွားလို့လည်း6မှာပဲပြန်ရတယ်အဲ့တည်းရှိကြတာအကလည်းကျွန်တော်တို့မထားနိုင်တော့ဘူးဒီတိုင်းမှာအနာမှာလူတွေတွေလည်းအများကြီးတင်ကြတယ်ကျွန်တော်တို့အနာမှာလည်း
တရားတမနက်ကို၂ရက်၃ရက်လောက်ပြေးကြတာအဲ့လိုပြေးနာမှာပဲသူတို့တည်တဲ့မှုကဘူးယူပြီးမှကျွန်တော်တို့ရှုံပြီးမှနေကြတာအရင်နဲ့နောက်တော့တုံးလေးအမြောက်လောက်မှတည်ရလာတယ်။လာရင်မှခင်းထုတ်ပါလိုက်မှကျွန်တော်တို့ခင်းချွေးတယ်။ချွေးပြီးမှဒီမှာပဲရေးတယ်ကျွန်တော်တို့လက်မချောင်းနိုင်တဲ့လူကိုခြီးပြီးမှခေါ်လာတာ။ခေါ်လာတော့တော့မှချောင်းလာတော့မှလည်းမူကတိထိုးပြီးမှမထားတယ်ကျွန်တော်တို့မိန်ပွဲပြီးမှဆေးတွေလည်းကူပေးတယ်အမှားပဲကျွန်တော်တို့နုနေထွထထားပြီးမှသူတို့လည်းမချောင်းနိုင်လို့ဆိုမှဟိုအတားလည်းပဲတည်းချီပြီးမှကျွန်တော်တို့ရွာတိခေါ်လာတယ်ဆရာအခုကဟုတ်ကဲ့ဒါကျွန်တော်တို့တော်ထဲတောင်တရားနဲ့ကယ်ဆယ်ပေးထားတဲ့ဒီဟိုမိခင်ကြီးကလေးငယ်ကြီးပေါ့နော်ကျွန်တော်တို့ဟိုမကယ်ဆယ်နိုင်ခဲ့တဲ့တော်ထဲတောင်ထဲမှာဒီဆုံးသက်လို့အများကြီးရှိပါတယ်ပထမဗီဒီယိုမှာလိုပဲတော်ထဲတောင်ထဲမှာသူတို့ရဲ့အခြေအနေစူးစူးဝါးဝါနေထိုင်ရတဲ့အခြေအနေတွေပေါ့နော်ကျွန်တော်တောက်လျှောက်ညီနောင်နေနဲ့ကျွန်တော်တို့လူသားချင်းစာနာမှုအပြည့်နေပေါ့နော်ဟိုကယ်ဆယ်ပေးတယ်စီးကူပေးတယ်ဟိုထိမ့်သိမ့်ပေးတာရှိတယ်ပေါ့နော်အဲ့ဒါပြီးတော့မှအတမ်းပဲကျွန်တော်တို့ဒီအာတိုက်ပွဲအပြီးပေါ့နော်တိုက်ပွဲအပြီးမတူပြည်မျိုးအနေနဲ့လည်းဟိုဒီစစ်ကောင်စီရဲ့ဟိုလေရင်ပုံကျဲတန်ပဲပေါ့နော်လူကြောင့်တက်ခတ်မှုတန်နေတောက်လျှောက်ခါတယ်နေအိမ်နေပြည့်စည်တာလည်းရှိတယ်ပြီးတော့ဆက်ကြည့်မယ်ဆိုရင်လည်းဟိုဖျားเจ้าနေပေါ့နော်ဖျားเจ้าနေဟိုပြည့်စည်တာတွေပေါ့နော်အဲ့လိုမျိုးတွေရှိတယ်ဟိုဒါစိတ်ကောင်းစီရဲ့လေကြောင့်ပုံကျဲတက်ခတ်မှုတွေပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့အနေနဲ့တော့ဒီအာနာရှင်ကိုတော်လှန်တဲ့နေရာမှာကျွန်တော်တို့အာနာရှင်ရဲ့လောက်ရကိုတာအာယုံဆက်ပြီးမှကျွန်တော်တို့ကုညီကယ်တင်တာလည်းရှိတယ်ဒီအာနာရှင်ကိုကူညီအဲတိုက်ခိုက်ခြင်းနဲ့ပေါ့နော်ကျွန်တော်တို့ရဲ့ကြဆုံးသွားတဲ့ညီနောင်ရေးပေါ်ကြီးပေါ့နော်ဟိုအဲဒီညီနောင်မှာအဲ့လိုမရာဟိုမရာဒီ MTCMDF ကကျွန်တော်တို့ရဲ့ညီနောင်ရေးပေါ်ကြီးပြီးတော့ဒီ MTPCDF ကပေါ့နော်အဲဒီပုံငါဦးမရာကရဲ့ပေါ့သုံးပြီးတော့ဟိုကျွန်တော်တို့ဟိုဒီ CDF မင်းတပ်ကပေါ့နော်အဲဒီပေါ်ကြီးအဲ့လိုကြဆုံးတာရှိတယ်အဲ့လိုမျိုးတကယ်လို့ CDM Minter ကရေးပေါ်ကတော့အမှန်တကယ်ပြောရမယ်ဆိုရင်ဒီတိုက်ပွဲအတုမှာကြာဆုံးတာမဟုတ်ပဲနဲ့ဒီရေးပေါ်ပေါ့နော်ဟိုတကယ်တော့တိုက်ပွဲပြီးလို့နှစ်ပတ်အကြာဟိုမတူပြည်မျိုးလုံချုံရေးဂိတ်မှာသူ့အတူဂိတ်ဆောင်ပြီးလုံချုံရေးယူနေတဲ့အချိန်မှာဒီ CNE ကောင်ဆောင်နဲ့ချင်းလန်းကောင်စီတပ်ဖွဲ့ကအဲ့လို drone နဲ့ကျဲပြီးမှာပေါ့နော်အဲ့လိုမျိုးတိုက်ခိုက်တာ sniper နဲ့အဲ့လိုမျိုးတိုက်ခိုက်တာတွေထဲမှာဟိုကြာဆုံးသွားတဲ့ CDM နဲ့တရေပေါ်တူဖြစ်ပါလေဒီတိုက်ပွဲတွင်းမှာလည်းပဲမြို့သိမ်းတိုက်ပွဲတွင်းမှာလည်းကြာဆုံးတဲ့အားရှိတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ရေပေါ်တွေကိုတိုက်ခိုက်တာဒီမဖြစ်ပဲနဲ့ကျွန်တော်တို့ဟိုဒီပြည်သူလူထုရဲ့စာဝန်ကြီးခေခေအောင်ပေါ့နော်ဟိုနောက်ကွယ်ရနဲ့ဟိုကျွန်တော်တို့ကိုစစ်ကောင်စီတိုက်ခိုက်တဲ့အချိန်မှာကြောက်ကွယ်နဲ့လက်ငယ်တိုက်ခိုက်ရုပ်တွေမကဘဲနဲ့ဒီမတူပြည်မြို့သိမ်းတိုက်ပွဲပြီးသွားပြီနောက်ပိုင်းမှာလည်းအစိကောင်စီမတူပြီတမျိုးနဲ့လို့စိတ်ကောင်စီကင်းစင်သွားပြီးနောက်ပိုင်းမှာလည်းကျွန်တော်တို့ဒီတက်ခံကြည်သူလူထွေသွားလာတဲ့ဒီဘွေလီတရားပေါ့နော်မတူပြီနဲ့ပလက်ဝါချပူဒီတရားကိုဒီ CNA ကောင်စော်နဲ့ချင်းလင်းကောင်စီဖွဲ့ပေါ့နော် CNA ကဟိုမိုင်းခွဲပြီးမှဖြည့်ဆည်းခဲ့တဲ့အတွက်ကြောင့်ဟိုလမ်းဘတ်စစ်သူရဲ့အရန်ခက်ခဲသွားတယ်ဒီစမီဒေတာပလက်ဝါဒေတာမရာဒေတာမတူပြီမျိုးနဲ့နောက်ချမ်းဟိုလုံးဝဒီကုန်ပစ္စည်းတွေတည်ယူသူပို့ဆောင်ဖို့အရန်ခက်ခဲတယ်ဒီကိုကလေးကမှပို့ဆောင်ဆက်သွင်းအရန်ခက်ခဲတဲ့ချင်းပြည်နယ်မှာခုလိုမျိုးဟိုပောက်ခွဲဖြက်စီးရလုပ်တဲ့အပြင်ဒီကျွန်တော်တို့ဥပီမျိုးသိမ့်တိုက်ပွဲပြီးတော့ဒီဖနန်ငလိုင်ဖက်မှာဟိုကျွန်တော်တို့ဟိုဖနန်ငလိုင်ဖက်မှာဒီ CNSCN ကဒီဖြုတ်ထားတဲ့ဟိုဒီငင်းမမိုင်းနေပေါ့နော်အဲ့လိုမျိုးဟိုကျွန်တော်တို့ဖနန်ငလိုင်ရွာဝင်းချင်းမှာလည်းပဲပြန်လေမိုင်းရှင်းလင်းကြီးအတွက်ကျွန်တော်တို့ပေါ်ပြန်လည်တူဖို့ပေါ့နော်ဟိုထားတဲ့ဒီပြန်လည်ရှင်းလင်းထားတဲ့ဟိုမိုင်းအများကြီးရှိတယ်အဲဆက်လက်ပြီးတော့လည်းဟိုဒါပေမဲ့ကာဘက်နဲ့မြို့သိမ်းတိုက်ပွဲအပြီးမှာနိုင်ငံကြီးအခြေအနေတွေပိုရှုပ်ထွေးလာတယ်လို့ပဲပြောရမလားစစ်ကောင်စီမရှိလို့ကျွန်တော်တို့ဟိုစစ်ကောင်တချင်းမရှိတော့ကျွန်တော်တို့ဟိုတည်ငြိမ်ဖို့ဟိုပုတ်ချိုးပြန်စတင်ဖို့ဟိုစစ်ကောင်စီဒီထက်ပိုဒေါ်လန်ဖို့အစားကျွန်တော်တို့ရဲ့ YDF မြို့သိမ်းတိုက်ပွဲမှာကျွန်တော်တို့ရဲ့ဟိုမဟာမိတ်ပေါ့နော်ရောအာမီတို့ YDF တို့အဲ့ဒီမှာလေ YDF ရဲ့ပေါ်သူဦးကို
ော်ဖန်းစီခဲ့တဲ့အရာရှိတယ်ပေါ့လေအဲ့ဒီတော့ဒီကရဒီမှာဝန်တရားပြောပုံဟုတ်တယ်မကဘဲနဲ့ကျွန်တော်တို့ CD မတူပီ CDF ဒီတက်မှာတကဟိုခွင့်နဲ့အင်တန်သွားတယ်တရားရလို့အင်ကိုပြန်နှားယူနေတဲ့ရဲဘော်တွေပါနေအင်တဲဒီဝန်ရောက်ဖန်းစီသွားလို့ဟိုမှာရဲဘော်၅ဦးဆိုရင်လက်ရှိချိန်ကြီးပေါ့နော်ဟိုနေအင်တန်သွားရင်ခွင့်ယူရင်မိမိခြေရွာနေမှာရှိနေတဲ့မတူပီ CDF ကရဲပုံ၅ဦးလည်းဒီ CNF CNA ချင်းလန်ကောင်စီဖွဲ့ရဖန်ခေါ်သွားတယ် General Mahamit ယူလည်းဖန်ခေါ်သွားတယ်ရှိတယ်ပေါ့နော်ဟုတ်ကဲ့အခုလိုမျိုးဟိုဖန်ဆီးတာတွေဒီလှုပ်တဲ့အပြင်ပေါ့လေအခုနဆောစောပြောတဲ့ boiler data တွေကိုဖြည့်ဆည်းတာတွေမျိုးလှုပ်တဲ့အပြင်ဒီ long life pack ကနေပေါ့နော်ကျွန်တော်တို့ရဲ့ဒီဟို cake ဒီ page ဆိုတာလုံစာစီနဲ့ချိန်ကန်စာကောက်စာတော့ကုန်ဒီ page ဆိုတဲ့အတွက်ကြောင့်အထူးသဖြင့်ကျွန်တော်တို့ဒီ platform နဲ့စမီးနေပေါ့နော်မရာနေဖက်မှာအထူးသဖြင့်အဲ့ဒါအိန္ဒိယနဲ့ဆက်တဲ့ပုံနည်းတဲ့အတွက်ကြောင့်ကျွန်တော်တို့ဒီဟိုအိန္ဒိယဖက်အဲစာတော့ကုန်ကုလူစင်စင်မှုကိုခုလိုမျိုး cake တွေထားတဲ့အတွက်ကြောင့်လည်းဒီ platform စမီးနဲ့ဒီဟိုမတူပီကမရာနေကပေါ့နော်ဒီသူဒီအများကြီးဒုက္ခရောက်တယ်ပေါ့နော်အဲ့ဒီဗီဒီယိုလေးဟုတ်ကဲ့တိုက်ပွဲတွေဖြစ်လို့မြို့ကိုစွန့်ခွာထွက်ပြေးတဲ့အချိန်မှာဟိုမီဇိုရန်ထဲပြောင်းရွှေ့ရတာရှိတယ်အဲဒါပေမဲ့တခြားဒေသတွေပြောင်းရွှေ့ရတာရှိတယ်ဒီနေရမှာဂျန်ခဲ့တဲ့လူတွေကလည်းပဲအဲခုလိုမျိုးဟိုဒီလောင်စာစီနဲ့အခြေခံစာကောက်စာတောက်ကုန်တွေပိတ်လိုက်တဲ့အတွက်ကြောင့်ပေါ့နော်အထူးသဖြင့်ငိုရဲမှာရခဲ့တဲ့ဘလဝနဲ့စမီဒီမလာဒေတာတွေမှာဟိုစားတော့ကုန်းနဲ့အရန်ပြက်လာတယ်ဒီသူလူထုအရန်ခက်ခဲလာတယ်ပေါ့နော်ဟိုဒီမှာတက်စီဆွန်ဒလီတောင်2000ခွဲလောက်ဖြစ်လာပြီလက်ထဲမှာလည်းဒီဘလဝစမီဒီမရာမတူပီဒေတာအတွက်အရေးကြီးတဲ့ဘွေဒီဒေတာကိုလည်းမိုင်းခွဲပြက်စီတဲ့အတွက်ကြောင့်ပေါ့နော်ဘုံမျိုးခက်ခဲသွားတာမျိုးဟိုလမ်းဘက်စစ်တွေဘူချက်တဲသွားတာမျိုးတွေဖြစ်လာတယ်ပေါ့နော်ဟုတ်ကဲ့ next slide ကိုကြည့်မယ်ဆိုရင်အဲ့ဒီမှာဆိုလဲကျွန်တော်တို့ရဲ့ဒီမဟာမင်းရဲ့ပေါ်ဒီ WDF ကကြေးပေါ်ရီတော်လကောင်းဒီအာတူပီတမဟာတေကကြေးပေါ်ငါ့ဦးတော်လကောင်းအခုဒီအာရခတ်တတော်ကြေးပေါ်နူတော်လကောင်းပေါ့နော်ဖန်တာတယ်ဖန်တာပြီးတော့လဲဟိုကျွန်တော်တို့ဒီညီနောင်နေနေလဲဟိုဖမ်းမိတဲ့စစ်တုံးပန်းတွေရှိပါတယ်အဲစစ်တုံးပန်းဆိုတော့တိုက်ပွဲပြစ်ရင်ပြစ်ခတ်ရင်ဒီခါရင်တိုက်ပွဲဝင်ရင်းနဲ့ကျွန်တော်တို့ရှင်မာဒီပလဝအာ CDF ပလဝကတူအစီဒီအက်ဖ်စင်တန်ကတူစီဒီအက်ဖ်ဆိုဖေကတူဒီစီဒီအက်ဖ်တန်တလန်ကတူ CNA ကတူစသဖြင့်ကျွန်တော်တို့ရှေ့တန်းမှာပြင်းချင်းခံရမယ်အာဖန်စီရမိတဲ့ဟိုရဲပေါ်ရရှိတယ်ကျွန်တော်တို့အနေနဲ့ဟိုချုပ်နှောင်ထားခြင်းလက်ထိတ်ခတ်ထားခြင်းမရှိဘူးဟိုဒီလိုလွတ်လွတ်လပ်ပဲအသွားလာတယ်ဟိုတခါတည်းသူတို့ကိုယ်တိုင်ကတော့မှလွတ်လွတ်ဆဲဆဲမတူဘူးမျိုးပေါ်မှာဟိုကိတ်ဆောင်တဲ့အလုပ်မျိုးလွတ်လွတ်လပ်လပ်ဟိုရှိစားစားချက်အတူတူပိုင်းစားကြတယ်ဟိုကျွန်တော်တို့နိုင်ငံကြီးအရာတက်ရခက်ရတယ်ဆိုပေမဲ့ညီကိုတွေပဲဆိုတဲ့အတွက်ကြောင့်ညီကိုချင်းလိုပဲအတူတူစအတူတူအိတ်ဘာမှချုံထောင်ချင်းနဲ့ထိတ်ခတ်ချင်းဘာမှမရှိဘူးဒါတော့မှကျွန်တော်တို့ဟိုရှေ့တက်မှာပြင်းရင်ခက်ရင်တနက်နဲ့ပြင်းရင်ဟိုရှေ့တက်မှာဖမ်းဆီးရမိတာဖြစ်တယ်ဒီမှာဒီအရခရဲပေါ်တို့ဆိုရင်တကယ်တော့မတူပြမျိုးသိမ့်တက်ဖွဲ့အကုန်လုံးပြီးသွားပြီသူတို့ကဖဏိုင်ကလိုက်ဒီဖဏိုင်ဖက်မှာပေါ့ကျွန်တော်ရဲပေါ်တွေကြဆုံတန်ရာရရဲပေါ်တွေကိုသူတို့ကစင်းကောက်ဖို့သွားမဲ့ရုံးဖွဲ့ဝင်မှုပဲဖြစ်တယ်သူတို့ကတိုက်ပွဲလည်းပါဖြစ်ဘူးဖန်စီရမိတဲ့ချိန်မှာတိုက်ပွဲအတွင်းမှာဖန်စီရမိရလည်းမဟုတ်ဘူးဘာလဲနဲ့မှလည်းမရှိဘူးဒါပေမဲ့အခုလိုမျိုးပေါ့နော်ဟိုလက်ထိတ်ခတ်တယ်အဲ့လိုမျိုးတွေနဲ့ဟိုချုံထောင်ထားတဲ့သဘောမျိုးဖြစ်တယ်ပြီးတော့ဟိုတကယ်တကယ်တိုက်ပွဲပြင်းရင်ခံရင်ရလာတဲ့သုံးပန်းလို့မဟုတ်ပဲနဲ့ဒါကိုပဲသူစစ်သုံးပန်းလို့သုံးလုံးတာတွေပြီးတော့အခုလိုမျိုးအဲဒီအာရခတ်တက်တော်ဆိုရလဲဟိုဒေပောင်းဆယ်စုနှစ်ကြာတိုက်ပွဲဝင်လာတယ်ဒီကချင်မာတော်လကောင်းရှမ်းမြောက်မာတော်လကောင်းကရင်မာတော်လကောင်းဒီစကိုင်းမကွေးမှာရခိုင်မှာချင်းမှာစတဲ့ပြည့်တိုက်ပွဲဝင်ခဲ့တဲ့နေရာတိုင်းမှာဒီတိုင်းပဲဘသူနဲ့မှပြဿနာမှဖြစ်ရပဲနဲ့အားလုံးနဲ့အာနာရှင်ဟိုအမြင့်ပြုတ်ဖို့စစ်ကောင်စီမြင့်ပြုတ်ဖို့တိုက်ပွဲဝင်တဲ့ပွဲစီဖြစ်တယ်ဒါကမှမွင့်ရစေးတုံးနေဆိုတာကဟိုးရင်ကလည်းမရှိခဲ့ဘူးအခုလည်းမရှိဘူးဒါဒီဖွဲ့စည်းမှမဟုတ်ချင်းမှာမဟုတ်ဘူးစကိုင်းဖြစ်ဖြစ်မကွေးဖြစ်ဖြစ်ရှမ်းမြောက်ဖြစ်ဖြစ်ကချင်ဖြစ်ဖြစ်ဟိုဘလို့မျိုးမရှိတော့ညာလဲပဲဟိုမူရစီဝါတယောက်ကိုဆယ်လုံးစီတိုက်တယ်ဘလို့ပြေးတယ်ညာပြေးတယ်ဆိုတော့မဟုတ်မမှန်ပေါ့နော်ကိုလောက်ခလာဒီတရေဖြက်လို့စိတ်သက်သက်နဲ့လောက်ကြံတဲ့နေနေပေါ့နော်အဲ့လိုမျိုး
ဒီဒေါ်လန်ကြီးကိုပုံကြီးဖက်တာဒီဟိုဒေါ်လန်ကြီးအဖွဲအချင်းချင်းလေးစားသမှုမရှိတာဒေါ်လန်ရဲ့လမ်းစဉ်ကနေလွဲချော်သွားတယ်ပေါ့နော်အဲ့လိုမျိုးကြီးရှိတာတွေတွေ့ရတယ်ပေါ့လေဒီအကျော်လဲကျွန်တော်ချင်းပြည်ရဲ့နိုင်ငံကြီးလက်ရှိနိုင်ငံရဲ့ချင်းနေအာနာရှင်ဒေါ်လန်ကြီးမှာဟိုရှုပ်ထွေးစီတယ်ညီကိုဒေါ်လန်ရဲ့ဖွဲ့စည်းချင်းချင်းကြားဟိုလိုဟိုဟိုအနောက်ရှက်ဒီပြည်ပခရများလာစရာတွေပေါ့နော်တွေ့ရတယ်ပေါ့နော်ကဲနောက် slide ကိုဆက်ကြည့်မယ်ဆိုရင်ဟိုကျွန်တော်တို့အဲ့လိုမျိုးအဖြစ်မောက်လုပ်ငန်းကြီးဒေါ်လန်ရဲ့အဖွဲ့ချင်းကြားဒီအဲ့လိုမျိုးထိုးနှက်တာတွေဒါမှကဟိုကျွန်တော်တို့ကိုဥမာဒီမတူပီမျိုးတိမ့်တိုက်ပွဲလုပ်နေစင်မာကိုပဲအရှိမရန်သူနဲ့တကယ်အပြစ်နေခန့်နေတက်ခန့်နေချင်မာကိုပဲနောက်ကိုရနဲ့ကျွန်တော်တို့ကိုဒီအချင်းချင်း drone နဲ့ပုံချပြီးတက်ခိုက်တာတွေပေါ့နော်ဟိုရရှိတယ် sniper နဲ့ပြစ်ခတ်တာနောက်ကနေဝင်ပြစ်တာပေါ့လေကျွန်တော်ခုနှစ်ရက်လုံးခုနှစ်ရက်တာမှာပေါ့နော်ဟိုတောက်လျှောက်ဟိုပြစ်ခတ်တက်ခိုက်တာအများကြီးကျွန်တော်တို့အနေနဲ့ဟိုစားရီထုတ်ပြန်တယ်ဟိုဒီလိုမဖြစ်ခင်ကလည်းပဲကျွန်တော်စာထုတ်ပြန်ပြီးမှကန့်ကွက်တားဆီးခဲ့တာအချင်းချင်းပရိခပရိဖက်ခါမှပြောင်းထိန်းသိမ်းခဲ့တာရှိတယ်ဖြစ်လာတော့လဲကျွန်တော်တောက်လျှောက်ဟိုဘယ်နှချင်းဘလိုတိုက်ခိုက်မှုရှိတယ်ဆိုပြီးမှဟိုအချင်းတွေထိန်းသိမ်းဖို့ဟိုအကြောင်းကြားခဲ့တာပေါ့နော်ဟိုအွန်လိုင်းမီဒီယာကိုတုံးချမီဒီယာတုံးချပြီးမှအချင်းတွေထိန်းသိမ်းဖို့ကြိုးစားခဲ့တာရှိတယ်အဲ့ဒီတရားထက်ကကျွန်တော်တို့ကိုအမြဲတမ်းပေါ့နော်ဒေါ်လိုင်းရဲ့ဖွဲ့ချင်းဖြစ်တော်ညာလည်းပဲစစ်ကွန်ဆူတိုက်ခိုက်နေတဲ့ဒေါ်လိုင်းဖွဲ့ကနောက်ကွယ်ရတဲ့အဲ့လိုမျိုးချင်းချင်းပြစ်ခတ်တိုက်ခိုက်တာလည်းရှိခဲ့တယ်ပေါ့လေဒါလည်းကျွန်တော်စဉ်းစားရတဲ့အထူးကြထုတ်ပြန်ထားလို့ပြည်လည်းဖြစ်တယ်ပြီးတော့လည်းနောက်တော့ဒီဂျွန်မာဂျွန်လ26ရက်နေ့မှာအကုန်လုံးတိတ်နိုင်ပြန်တော့မှာတော့ထဲမှာကျွန်တော်တို့ထွက်ပြေးလာတဲ့စိတ်ကောင်စီဒီကိုကျွန်တော်တို့ပြန်လည်ဖမ်းဆီးရမြင်ရှိတယ်ကယ်ဆယ်ထိန်းသိမ်းထားတာရှိတယ်အဲ့လိုကယ်ဆယ်ထိန်းသိမ်းရမိတဲ့ဒီဘုံမှုဘုံမှုယမင်ထွန်းပေါ့နော်ဘုံမှုယမင်ထွန်းကကျွန်တော်တို့ကိုဟိုအဲဒီဟိုမင်းများလို့သူကမင်းများတော့ပါသူတို့ဘလို့ဖူးပေါင်းနေစိတ်ကောင်းစီနဲ့ဟိုကျွန်တော်တို့ဟိုအိုက်ကွန်ကနဲ့ဟိုစားဒီစားကြားရတယ်ရေပေါ်တွေကကြားရတာကိုတကယ် confirm ပြန်လို့ပြနေတဲ့အိုက်ကွန်နဲ့သူတို့စိတ်ကောင်းစီနဲ့အဲ CNA ဦးဆောင်တဲ့ချင်းလင်းကောင်းစီဖွဲ့ကဘလို့အိုက်ကွန်ချပေးတယ်ဘလို့ချိတ်ဆက်ကြတယ်ပြီးတော့လက်နေချင်းပြစ်ကူဘလို့တောင်းတယ်ဟိုလေးပြစ်ကူဘလို့ပြီးအဲဘလို့တောင်းတယ်ဟိုဘလို့ချိတ်ဆက်ကြတယ်သူတို့ဘလို့ပြေးလာတယ်ဟိုစသဖြင့်ပေါ့နော်ဟိုအကုန်လုံးကိုဟိုဝန်ခံနေပေါ့လေနောက်ဆုံးကျသူကိုယ်တိုင်ကပဲဟိုချိတ်ဆက်ပြောဆိုရတဲ့ခြေမှလည်းပါတကယ်ကိုယ်တိုင်ပါဝင်တဲ့ဒီဘုံမူရေးမင်းထွန်းကပေါ့နော်အဲ့လိုမျိုးဝန်ခံပြောကြလာတယ်စသဖြင့်ပေါ့နော်ကျွန်တော်တို့မှ proof ဒီပေါ့လေအဲစာရှိလာတယ်ပေါ့ဟုတ်ကဲ့နောက်ဆုံးမှဆိုရင်ဒီနေ့ပါဆိုရင်ကျွန်တော်တို့နောက်ထပ်ဖန်ဆီးရမိတဲ့အဲဒီခလာရတရား40ပေါ့နော်ဒုတိယအတုဖန်စီရမိတဲ့အဲခလာရတရား40တန်ရင်းမှုဒုတိယဘုံမှုကြီးရဲ့ဆိုထက်ဘသူနဲ့ကြာမှကျွန်တော်သူ့ကိုလည်းကျွန်တော်တို့ဒီဘုံမှုကြီးရဲ့မင်းထွန်းဘုံမှုရဲ့မင်းထွန်းပြောထားတဲ့စကားကိုပေါ့နော်ကျွန်တော်တို့ပြန်မေးကြည့်တော့အဲဒီ CNA ဥစားလင်းကောင်စီဖွဲ့နဲ့ဒီဖွဲ့ကစိတ်ကောင်စီနဲ့ဘလူမျိုးတိတိကျကျဘုံမှာဘလူမျိုးတက်ခိုက်ခဲ့တယ်လဲချင်းညောင်တွေဘလူမျိုးဟိုစစ်ကောင်စီနဲ့သူတို့ပူးပေါင်းပြီးမှစစ်ညီနောင်တွေဘလို့တိုက်ခိုက်ခဲ့တယ်လဲဆိုတာကိုအပြည့်အစုံဝန်ခံပြောကြားထားတာပေါ့နော်အဲ့ဒီဗီဒီယိုလေးအားလုံးတစ်ချက်ကြည့်လို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ကတော့နောက်မြောက်တိုင်းစစ်ဌာနချုပ်ကုကဲမူအောက်ရှိအမှတ်140ချီလင်တယင်းမှတယင်းမှုတောင်ဝင်ထမ်းဆောင်နေတဲ့ပြန်တော်ဝင်အမှတ် G38536 ဒုတိယဘုံမူကြီးရဲ့ဆိုတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ CNA CNN ဥဆောင်တဲ့ချင်းလန်းအောင်ကောင်စီအဖွဲ့ကနှုတ်ခြေချစစ်ဗျူဟာမှာရှိတဲ့ပုံမှုစီမျိုးစီကိုဗိုက်ဘာကနေတဆင့်ဆက်သွယ်လာတာရှိပါတယ်ခင်ဗျာနှုတ်အဲ့အချိန်ကနေစပြီးတော့ဆက်သွယ်ပြီးလုပ်ခဲ့ကြတာဖြစ်ပါတယ်ဟုတ်ကဲ့ဘုံမှုစင်မျိုးကကျွန်တော်တို့အတူလက်နက်ချညံ့ခံနေတဲ့မှာရောအစာဟာရပြတ်ပြီးတည်ဆုံသွားတဲ့သူတွေထဲမှာရောမပါပါဘူးခင်ဗျဒါပေမဲ့ဘုံမှုစင်မျိုးကအစာကလေးက CND CNN ဦးဆောင်တဲ့ရောချင်းလန်းကောင်စီဖွဲ့နဲ့ဆက်ဆက်ရှိခဲ့တာကြောင့်အဲ့ဒီဘက်ကိုပူးပေါင်းသွားနိုင်တယ်လို့ကျွန်တော်အနေနဲ့သုံးသပ်မိပါတယ်ဟုတ်ကဲ့ပထမပိုင်းမှာတော့ကျွန်တော်ဘုံမှုစင်မျိုးဦးနဲ့ဖိုက်ဘာနေတဲ့ဆင်အဆက်အသွယ်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။နောက်ပိုင်းမှာတော့ကျွန်တော်တို့က
ကျွန်တော်ဘူဖန်မျိုးစားအိုင်ကွန်စကားပြောဆက်နဲ့ကျွန်တော်ဂျားဆက်ဖန်ယူရာနေပြီးတော့ချင်းလန်းကောင်စီအဖွဲ့ရဲ့ဆက်လိုင်းတော့ကိုဖန်ယူရရှိခဲ့တာဖြစ်ပါတယ်ဗျ။အဲဆက်ထဲမှာတော့ချင်းဘာသာစကားနဲ့ပြောဆိုနေကြတာဖြစ်တဲ့အတွက်ကျွန်တော်တက်မိသားစုတွေကဘာသာစကားနားလည်တဲ့ရဲမိတဦးနဲ့ကျွန်တော်ဘာသာပြန်ခိုင်းပြီးတော့နားထောင်နေကြပါတယ်။အဲဆက်ထဲမှာတော့အဲသူတို့တက်ဖွဲ့တွေကဒါကိုကဲညွှန်ကြားနေတဲ့စကားပြောတဲ့နေကိုကျွန်တော်ကြားခဲ့ရတာဖြစ်ပါတယ်ဗျ။အဲဒီအခြေအနေကိုကျွန်တော်ဗျူဟာမှုစီကိုကျွန်တော်ဆက်လက်တင်ပြခဲ့ပါတယ်။ဗျူဟာမှုအနေနဲ့ကျွန်တော်ဖနိုင်ကြီးရတဲ့မှာရှိတဲ့ချင်းညီနောင်မှာအမိတက်ဖွဲ့တွေနဲ့ကျွန်တော်ချင်းလန်းကောင်စီအဖွဲ့တိုက်ပွဲအခြေအနေနဲ့ကျွန်တော်သတင်းတွေကိုသိလိုတာကြောင့်ဝင်ရောက်ဆက်သွယ်ဖို့ကျွန်တော်စီကိုညွှန်ကြားခဲ့ပါတယ်ဗျ။အဲဒါကြောင့်ကျွန်တော်အနေနဲ့လည်းဒါတက်မှာရှိတဲ့ဗိုလ်မှူးရင်းမြင့်ထုံးကိုဒါအိုင်ကွန်အနေနဲ့တဆင့်ဒါဝင်ရောက်ဆက်သွယ်ဖို့ကျွန်တော်ထပ်ဆင့်ညွှန်ကြားခဲ့ပါတယ်ဗျ။အဲဒီနောက်ပိုင်းမှာကျွန်တော်ချင်းလန်းကောင်စီအဖွဲ့နဲ့ဆက်သွယ်ရရှိခဲ့ပါတယ်။အဲနောက်ပိုင်းမှာတော့ချင်းလန်းကောင်စီအဖွဲ့ကငါတို့ဒီဆက်တွေနဲ့ပြောရတာလုံခြုံမှုမရှိဘူး။ငါတို့မင်းတို့ကိုအိုင်ကွန်တလုံးပို့ပေးမယ်ဆိုပြီးတော့ drone နဲ့ကျွန်တော်အိုင်ကွန်တလုံးရေနာဗိုဒီစစ်လေတပူရေလာပြီးပို့ပေးခဲ့တာရှိပါတယ်ဗျ။နောက်ပိုင်းမှာတော့ကျွန်တော်အဲဒီအိုင်ကွန်စကားပြောဆက်နဲ့ပဲကျွန်တော်ဆက်သွယ်ပြီးလုပ်ခဲ့ကြပါတယ်။နောက်ချင်းလန်းကောင်စီအဖွဲ့ကဆက်ခေါ်လင်းယုံနဲ့ကျွန်တော်ဗိုလ်မှူးရင်းမြင့်ထွန်းကတော့ရဲတိုက်ဆိုတဲ့ဆက်ခွန်နဲ့ကျွန်တော်အဆက်အသွယ်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ချင်းညောင်မှာမိတ်တပ်ဖွဲ့တွေကိုတိုက်ခိုက်ဖို့အတွက်ကျွန်တော် CNA CN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်တပ်ဖွဲ့တွေကိုကြေးရွာပြင်ထွက်ပြီးတော့သူတို့နဲ့အတူပူးပေါင်းတိုက်ခိုက်ဖို့ကံလန်းခဲ့တာတွေရှိပါတယ်ဗျ။ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒါကြေးရွာပြင်ကိုထွက်ပြီးတော့တိုက်ခိုက်မှုမျိုးတော့မလုပ်ဘူး။လိုအပ်တယ်ဆိုရင်တော့ကျွန်တော်လက်နက်ကြီးပြကူပေးလို့ရတယ်ဆိုပြီးအကြောင်းပြန်ပြီးခဲ့တာရှိပါတယ်ခင်ဗျာ။ဟုတ်ကဲ့CNA CN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်ဖနိုင်ကြီးရတဲ့မှာရှိတဲ့ကျွန်တော်ချင်းညောင်မှာမိတပ်ဖွဲ့တွေကို drone နဲ့ပုံကျဲတိုက်ခိုက်ဖို့အတွက်ကျွန်တော်၅ချိန်တိုင်းတိုင်း drone ကြံမှာပြည်သူ့တောင်းဆိုခဲ့တာရှိပါတယ်ခင်ဗျာကျွန်တော်ဘက်ကလည်း၅ချိန်ပြည်ပြီးခဲ့တာရှိပါတယ်ခင်ဗျာဟုတ်ကဲ့CNA CN နဲ့ပူးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်ဖနိုင်ကြီးရတဲ့မှာရှိတဲ့ကျွန်တော်ချင်းညီနောင်မှာမိတပ်ဖွဲ့တွေကိုတိုက်ခိုက်ဖို့အတွက်လက်နက်ကြီးပြုတ်ကူ၃ချိန်တိုင်တိုင်းတောင်းခဲ့တာရှိပါတယ်ဗျ။ကျွန်တော်ဘက်ကလည်း၃ချိန်ပြန်ပြီးခဲ့တာရှိပါတယ်။ပထမချိန်မှာတော့ကျွန်တော်68မမတလုံး81မမတလုံး120မမတလုံးပြုတ်ကူပေးခဲ့တာရှိပါတယ်ဗျ။ဒုတိယချိန်နဲ့တတိယချိန်မှာတော့ကျွန်တော်60မမနှလုံးစီပြုတ်ကူပေးခဲ့တာရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ CNA CN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကပုံမှုစဉ်မျိုးဦးစီကိုဗိုက်ဘာကနေတဆင့်ချင်းညီနောင်မမေးတပ်ဖွဲ့ရဲ့တင်နေရကိုကျွန်တော် Google Map နဲ့ screenshot ကြိုက်ပြီးတော့ပြပို့ခဲ့တာရှိပါတယ်။အဲ့ဒါကိုပုံမှုစဉ်မျိုးဦးကဝင်မကြည့်ဖြစ်တဲ့အတွက်ကျွန်တော်အိုင်ကွန်ကနေတဆင့်ပုံမှုရင်းမြင့်ထုံးကိုဆက်သွယ်လာပြီးတော့ဗိုက်ဘာမှာဖြူဟာကိုချင်းညီနောင်မမေးတပ်ဖွဲ့ရဲ့တင်နေရကိုပို့ပေးထားတယ်။အဲ့ဒါကိုတစ်ခေါက်တော့ဝင်ကြည့်ဖို့ပြောပေးပါ။ပြီးရင်ချင်းညီနောင်မမိတ်တပ်ဖွဲ့တွေရဲ့တီနီယာကိုပို့ပြီးတဲ့တဲ့ရင်အတွက်မတို့ကိုတနက်လက်ဆောင်ပြန်ပေးရမယ်လို့ပြော်မှုကိုပြောပေးပါဆိုပြီးတော့ကျွန်တော်ဆက်သွယ်ပြောဆိုခဲ့တာတွေရှိပါတယ်ဗျ။အဲဒီနောက်မှာတော့ကျွန်တော် Jet Fighter နှစ်စီးနဲ့ကျွန်တော်ဖနိုင်ကြီးရအတွင်းမှာရှိတဲ့ချင်းညီနောင်မမိတ်တပ်ဖွဲ့တွေရဲ့ပြစ်မှတ်လေးခုကိုဒါပြစ်ကူပြီးတိုက်ခိုက်ခဲ့တာတွေရှိသလိုဒါဝိုင်းတွဲတွေပို့ဆောင်ရင်းလေရင်နဲ့လည်းကျွန်တော်ဘုံ15လုံးနဲ့ဒါပြစ်ကူပြီးတိုက်ခိုက်ခဲ့တာတွေရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆိုတော့ဟိုမြို့ပပြည်သူများတော်လိုင်းအဲလုံးနေကြတဲ့မြန်မာနိုင်ငံတော်ကတော့နိုင်ငံတကာကတော့ခုနတွေ့ခဲ့ကြတော့ဒီအဲစစ်ကောင်စီရဲ့ဒီဗဒူပီမြို့ဒီခလာရ140ကဟိုဒုတိယပုံမှုကြီးရဲစုထက်ရဲ့ဒီအာ CNF CNA ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကစစ်ကောင်စီနဲ့ဘယ်လိုမျိုးပူးပေါင်းပြီးမှဒ
ီချင်းကြီးနောင်နဲ့ဒီမဟာမိတ်တီဒေါ်လန်ရေးတပ်ဖွဲ့ဝင်တွေကိုနောက်ွယ်ရနဲ့အလင်းငိုက်တိုက်ခိုက်တာမျိုးလုပ်တဲ့အပြင်လက်နေကြီးဘလို့ပြစ်ကူတွေနဲ့လေးချောင်းပြစ်ကူတွေနဲ့ကျွန်တော်တို့ရဲ့ဒေါ်လန်ရေးညီကိုချင်းချင်းကျွန်တော်ဒေါ်လန်ရေးပေါ်လေအသက်သေးချေအောင်ဟိုဒေါ်လန်ရေးလမ်းစဉ်ကသူဖယ်ပြီးမှဒီအကြမ်းဖက်စစ်အာဏာရှင်နဲ့ပူးပေါင်းပြီးမှကျွန်တော်ညီကိုချင်းချင်းလှုပ်ရက်တဲ့သဘောမျိုးဟိုရုပ်မာတိုက်ခိုက်တဲ့အကိုဟိုဒီစိတ်ကောင်းစီဘက်ကကိုတက်တင်နေတကွာပေါ့နော်ဟိုဘလိုစဘလိုချိတ်ဆက်မှုတွေစအတိအကျအရှင်းလင်းပြောပြထားတာပဲဖြစ်ပါတယ်ဆက်လက်ပြီးမှတော့ကျွန်တော်တို့ဒီဟိုကျွန်တော်တို့ညီနောင်တွေတင်ယူလိုက်တဲ့ကျွန်တော်တို့ရဲ့ဒီမတူပြည်မျိုးပေါ်ကိုကျွန်တော်တို့ဘလိုပြန်အုပ်ချုပ်ဖို့လုပ်နေတယ်လဲဘလိုစီမံနေတယ်လဲဆိုတာကိုဟိုဆွေးနွေးဖို့ဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ဒီညီနောင်တွေအများအားမဟုတ်တန်တရားဆွဆွဲတက်ခတ်နေရတယ်လို့ပဲဟိုဆွဆွဲတက်ခတ်ခံနေရတယ်လို့ပဲဒီဒီမတူပြည်မျိုးကို AED ကတိတ်မှာ AED အုပ်ချုပ်မှာပါညာစသဖြင့်ပေါ့နော်ကျွန်တော်တို့ရှေ့မှလည်းအတန်တန်ပြောခဲ့ပါတယ်ဂျင်တွေးမျိုးကိုညီနောင်တွေအာရခတ်တတော်တမကခုနပြောဂျန်စီအာမီ YDF BNRA PDF စသဖြင့်အားလုံးဝိုင်းဝန်းတိုက်ကိုကြပါတယ်တိုက်သိမ်းပြီးသွားတော့လေဂျင်တွေးမျိုးဒီကံပလက် CDF ကံပလက် ne ကံပလက် ပါအဖာရလေထဲမှာပဲရှိပါတယ်